ဒီတစ်ပတ်မှာလဲအင်တာနက်ပေါ်ကပြန့်နှံ့နေတဲ့သတင်းမာတွေကို PVTV အဖွဲ့သားတွေကအချက်အလက်စီးစစ်ပြီးသတင်းမာဖြစ်ကြောင်းအားလုံးအသိပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်ပဲပြပေးခြင်းတဲ့သတင်းမာအကြောင်းအရာတွေကတော့အကြံဖတ်မှုများအတွက်ဒေါ်အောင်ဆန်းစုကြည်ကတာဝန်ရှိကြောင်း NLD တဘာပတိအဖွဲ့ဝင်ဦးဝင်းထိန်ကပြောကြားတယ်ဆိုပြီးဖိုတိုရှော့နဲ့ပြုပြင်ထားတဲ့သတင်းစာဖြစ်ပိုင်းပုံစံနဲ့ဖြန့်နေတဲ့သတင်းမာအကြောင်း အဲ့ဒီသတင်းမှာအကြောင်းအရာတွေကတော့အကြမ်းဖက်မှုများအတွက်ဒေါ်အောင်ဆန်းစုကြည်ကတာဝန်ရှိကြောင်းအန်အန်ဒီတဘာပတိအဖွဲ့ဝင်ဦးဝင်းထိန်ကပြောကြားရတယ်ဆိုပြီးဖိုတိုရှော့နဲ့ပြုပြင်ထားတဲ့သတင်းစာဖြန့်ပိုင်းပုံစံနဲ့ဖြန့်နေတဲ့သတင်းမှာအကြောင်းအရာတွေပဲဖြစ်ပါတယ်အဲ့ဒီသတင်းမှာတော့အကြမ်းဖက်စစ်ကောင်စီကိုအားပေးထောက်ခံနေကြတဲ့အကောင့်တွေ group တွေ page တွေကနေပြီးတော့ဖြန့်ဝ
ီးတဲ့ကိုကျွန်တော်ထွက်သွားခဲ့တာ။နိုဘယ်ငြိမ်းချမ်းရေးဆုကိုပိုင်ဆိုင်ထားတဲ့ဒေါက်အောင်ဆန်းစုကြည်အနေနဲ့လည်းအကြံဖတ်တဲ့လုပ်ရက်တွေကိုတားဆီးတဲ့။အလိုတူနေလို့မတားတာလည်းဖြစ်ချင်းဖြစ်မှာပေါ့။တရားရုံးကိုဦးတိုက်လျှောက်သွားမှာပါလို့ရေးသားပြီးသတင်းစာဖြတ်ပိုင်းပုံစံဖိုတိုရှော့နဲ့ပြုပြင်ဖန်တီးထားတာပဲဖြစ်ပါတယ်။အချက်လက်စစ်ဆေးချက်များအရဒီလိုမျိုးစကားတွေကိုဥဝင်းထိန်ကပြောကြားခဲ့တဲ့ဆိုတော့ခိုင်မာတဲ့အထောက်အထားကိုသတင်းမီဒီယာဌာနတွေမှာလည်းဖော်ပြထားခြင်းမရှိပါဘူးရှင်။အရင်အပတ်တုန်းကလည်းဒေါက်အောင်ဆန်းစုကြည်က NUG ရဲ့အကြံဖတ်လုပ်ရက်တွေကိုမနစ်သက်ဘူးဆိုတဲ့အကြောင်းကိုအခုလိုမျိုးပုံစံတူပဲသတင်းစာဖြတ်ပိုင်းပုံစံနဲ့သတင်းမာတွေဖြန့်ဝေခဲ့မှုပါတယ်။တကယ်တော့ကျမတို့နိုင်ငံမှာဒီနေ့ဖြစ်ပေါ်နေတဲ့အကြံဖတ်မှုအားလုံးအတွက်တောင်းဖို့အရှိဆုံးသူတွေကဘယ်သူလဲဆိုရင်တခြားအောင်မကြည့်ပါနဲ့။မြဝတီရုပ်တံနိုင်ငံသားညနေရောင်ခွင့်ကြည့်လိုက်ပါ။အောက်တက်မတော်ကြီးလဲခြိလာပါပြီဆိုတော့အကျံဖတ်မာစတာကြီးကိုတွေ့ရပါလိမ့်မယ်ရှင်။ဒါကြောင့်အကျံဖတ်မှုများအတွက်ဒေါက်အောင်ဆန်းစုကြည်ကတာဝန်ရှိကြအန်နတီတဘာပတိအဖွဲ့ဝင်ဦးဝင်းထိန်ကပြောကြားတယ်ဆိုပြီးတော့သတင်းစာဖြတ်ပိုင်းပုံစံနဲ့ဖြန့်နေတဲ့သတင်းတွေကသတင်းအတူသတင်းမှာပဲဖြစ်ပါတယ်ရှင်။ဒီလိုမျိုးသတင်းတွေကိုတွေ့ခဲ့မယ်ဆိုရင်ယုံကြည်စိတ်ထားရတဲ့သတင်းမီဒီယာဌာနတွေရဲ့Facebook စာမျက်နှာတွေနဲ့ website တွေမှာအရင်ဆုံးတွားရောက်ရှာဖွေစစ်ဆေးပြီးမှယုံကြည်ကြဖို့လည်းတိုက်တွန်းချင်ပါတယ်ရှင်။နောက်ထပ်ပြပြပေးခြင်းနဲ့တည်င်းမှာတစ်ပုဒ်ကတော့ထိုင်းနိုင်ငံအနောက်ပိုင်းကန်ရှနာပူရီခရိုင်အတွင် KNLA တပ်မဟာဖမ်းမှထွက်ပြေးလာတဲ့ PDF 22ဦးကိုဖမ်းဆီးရမိတယ်ဆိုပြီးတော့ဖြန့်နေတဲ့တည်င်းမှာအကြောင်းအရာပဲဖြစ်ပါတယ်။အဲ့ဒီတည်င်းမှာအကြောင်းအရာကိုတော့ကိုခန့်ဆိုတဲ့ Telegram channel အပါအဝင်တခြားစစ်အုပ်စုကိုထောက်ခံအားပေးနေတဲ့ Telegram တွေနဲ့ Facebook account တွေကနေဖြန့်နေကြတာပဲဖြစ်ပါတယ်။အဲ့ဒီတဲ့မှာပေါ်ဝင်တဲ့အကြောင်းအရာတွေကတော့ထိုင်းနိုင်ငံအနောက်ပိုင်းကန်ချနာပူရီခရိုင်အတွင်း KNLA တပ်မဟာဖမ်းမှထွက်ပြေးလာသည့် PDF 22ဦးကိုဒီနေ့မနက်ပိုင်းမှာဖမ်းဆီးလိုက်ပါတယ်။ကိုဦးထွက်ပြေးသူများ73ဦးစစ်ဆေးစေဖမ်းဆီးရမိသောအမျိုးသမီးများ၏ထွက်ဆိုချက်အရတပ်မဟာလေးတွင် HZ အမျိုးသမီး900ကျော်အဒမာကျင့်တက်ဖြတ်ခံရကြောင်း GX အမျိုးသား900ကျော်ကိုလည်း KNU မှအရှိုးဦးစွဆွဲပြီးတက်ဖြတ်ထားကြောင်းထွက်ဆိုကြသည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဒီသတင်းကိုအချက်လက်စစ်စစ်ကြည့်လိုက်တဲ့အခါမှာတော့ဖန်စီရမိတဲ့သူတွေကထိုင်းမှာအလုပ်လုပ်ဖို့အတွက်တရားမဝင်ပွဲစားတွေကနေတစ်ဆင့်ခိုးဝင်ရနေလူကုန်ကူးသူတွေကတောထဲမှာစွန့်ပစ်သွားတဲ့မြန်မာအလုပ်သမားတွေဖြစ်တယ်ဆိုတာကိုထိုင်းနိုင်ငံအခြေစိုက်သတင်းမီဒီယာဌာနတွေနဲ့ VOA သတင်းဌာနမှာဖော်ပြထားပါတယ်။နောက်တစ်ချက်ကတော့သူတို့ရဲ့သတင်းအမားတွေမှာတုံးထားတဲ့အသုံးအနှုန်းနဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်။အခုလူဦးဒေါ်လာရင်းမှာထိတ်ဆုံးရတဲ့ရေရဲတောက်ပါဝင်ခဲ့ကြတဲ့လူငယ်အများစုက Generation Z လို့ခေါ်တဲ့မျိုးဆက်ကဖြစ်ပါတယ်။ Gen Z ဆိုတာ generation တစ်ခုလုံးကိုကိုးစားပြုတဲ့အမည်ပါ။ဒါ့အပြင်ရွှေညံတော်စူးရောက်တဲ့ခေါင်းကြီးတွေက Gen Z ဆိုတာသူတို့စစ်တပ်ကိုစန့်ကျင်တဲ့ဒေါ်လာရင်းသမားတွေကိုခေါ်တဲ့နာမည်လို့မှတ်ယူလိုက်တဲ့ပုံပါပဲ။
အဲ့လိုပိန်းယုံနေမှာကယောက်ျားလေးတွေကဂျီဇက်ဆိုမိန်းကလေးတွေက exact ဖြစ်မယ်ဆိုပြီးသူတို့တတ်တမျှအင်္ဂလိပ်စာလုံးတွေကိုခြိုက်ရေးလိုက်တဲ့ပုံပါပဲနောက်တစ်ချက်ကသူတို့သတင်းထဲမှာပါတဲ့ GX ဆိုတာက1960ခုနှစ်နောက်ပိုင်းမွေးတဲ့ generation X တွေကိုဆိုလိုမယ်တီကြတဲ့ပုံလည်းမပေါ်ပါဘူးအဲ့ဒါနဲ့ပဲအသက်40ကျော်လူကြီးအယောက်900ခန့်မှလည်းတရှူဖြစ်ရပြန်ရောကဲခေါင်းကြီးရဲ့ပိန်ချက်ကတော့စိမ့်ထွက်နေတာပဲဒီသတင်းကိုစစ်အုပ်စုထောက်ခံတဲ့သူတွေကလူရဆွဲပြုတ်ပြင်ရေးသားထားတဲ့စာသားတွေနဲ့မြန်မာအလုပ်သမားတွေရဲ့ပုံကိုတွဲဖက်ပြီးသတင်းမှဖြန့်ခဲ့တာပဲဖြစ်ပါတယ်ဒါကြောင့်ဒီသတင်းကသတင်းမှဖြစ်ကြောင်းအားလုံးကိုအသိပေးလိုက်ပါတယ်နောက်ဆုံးအနေနဲ့အသိပေးရှင်တဲ့တည်င်းမှာတော့ PDF အဖွဲ့ဝင်တွေကိုလက်နက်တွေနဲ့ဖမ်းဆီးရမိတယ်ဆိုပြီးအရင်တော့ကပုံတွေကိုအသုံးပြုပြီးဖြန့်နေတဲ့တည်င်းမှာပဲဖြစ်ပါတယ်။အဲ့ဒီတည်င်းမှာကိုအကြံပေးစစ်ကောင်စီကိုအားပေးထောက်ခံနေတဲ့အကောင့်တွေကရေးသားဖြန့်ဖြူးနေကြတာဖြစ်ပြီးတော့အဲ့ဒီတည်င်းမှာရေးသားထားတာကတော့အကြံပေး PDF များနဲ့လက်နက်များဖမ်းမိစစ်ဆေးနေစဲမှုအပြည့်စုံမဖော်ပြနိုင်ဆိုပြီးတော့ရေးသားထားတာပဲဖြစ်ပါတယ်။ဒီသတင်းမှာအသုံးပြုထားတဲ့ပုံတွေကို Google Reverse Image Search နဲ့အချက်လက်စစ်ဆေးကြည့်လိုက်တဲ့အခါမှာတော့ဓာတ်ပုံတွေက2019ခုနှစ် November 19ရက်နေ့ကရခိုင်တပ်မတော် AA ကပလောဝမြို့နယ်ထဲမှာလက်ရဖမ်းဆီးရမိခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်13ဦးရဲ့ပုံတွေဖြစ်နေတယ်ဆိုတာကိုတွေ့ရှိရပါတယ်။အသုံးပြုထားတဲ့လက်နက်ပုံတွေကလည်းရှမ်းပြည်နယ်မြောက်ပိုင်းမွန်ကိုတိုက်ပွဲမှာ MNDAA ကိုကန့်တပ်ကတင်စီရရှိခဲ့တဲ့စစ်ကောင်စီလက်အောက်ခံခမရ905တပ်ရင်းကလက်နက်ခဲရန်နဲ့အသုံးဆောင်ပစ္စည်းတွေကို August 31ရက်နေ့ရက်စွဲနဲ့ကိုကန့်တပ်ဌာနကထုတ်ပြန်ခဲ့တဲ့သတင်းအပုံတွေပဲဖြစ်ပါတယ်။ဒါကြောင့်အကြမ်းဖက်စစ်ကောင်စီကိုအားပေးထောက်ခံတဲ့အကောင့်တွေကဖြန့်နေကြတဲ့အကြမ်းဖက် PDF နဲ့လက်နက်များဖမ်းဆီးရမိတယ်ဆိုပြီးလက်နက်တွေနဲ့ဖြန့်နေတဲ့သတင်းကသတင်းမှပဲဖြစ်ပါတယ်။ကဲဒီတစ်ပတ်တင်လာခြင်းလားအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာခွင့်ပြုပါရှိရှိနေကြတဲ့မိဘပြည်သူများအားလုံးဘေးရန်ကင်းကွာပြီးကိုယ်စိတ်အေးချမ်းကြပါစေလို့မျက်မျောနေစုမကောင်းတောင်းပေးလိုက်ပါတယ်